चनो टीनी टू जनाल इले यारदी एकाज माको ကောင်းကိုက်စီရီကျုံရတဲ့အခါမျိုးမှာလန်ဆန်အသက်ရှင်နေဖို့လိုရင်ပါရာစီတမောင်900မီလီဂရမ်ပါဝင်တဲ့လန်ဆန်ကောင်းကိုက်အမြန်ပြောင်းစေလာမယ့်2024အထွေထွေရွေးကောက်ပွဲမှာအာနာယပီရန်စုကြံခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီအပြတ်အသက်အနိုင်ရဖို့လှုပ်သွားမယ်လို့ပါတီဥက္ကဋ္ဌလည်းဖြစ်လွတ်တော်ဥက္ကဋ္ဌလည်းဖြစ်တဲ့သူရဦးရွှေမန်းကပြောလိုက်ပါပြီဘယ်လိုအနိုင်ရအောင်လုပ်မယ်လို
န်ရှင်းတဲ့အပြိုင်ဆိုင်မှုဖြစ်ဖို့လိုတဲ့အကြောင်းပါတီအချင်းချင်းအပြုတ်တိုက်အပြည့်ရှင်းတာမျိုးသူ့လက်ထက်မှာလုံးဝမလုပ်ဘူးလို့သူရဦးရွှေမန်းကမတ်လ6ရက်နေ့မှာသတင်းစာရှင်းလင်းပွဲလုပ်ပြီးပြောခဲ့တာပါ။အပြည့်အနိုင်ရောက်ချာတရားတော်နဲ့ဆက်နေလို့ပဲနားလေအပြုတ်လိုက်တယ်ဆိုတော့ဘယ်လိုလုပ်ပြုံပြုံလဲပါတီရောကြံနေတာပဲဘယ်လိုမှပြုတ်ရမဖြစ်ဖွဲ့စည်းပုံပြင်ဆင်ရေးအတွက်လေးပွင့်ဆိုင်တွဲဆောင်ဆွေးနွေးဖို့သူ့အနေနဲ့အဆင်သင့်ရှိနေပြီးဘယ်ကိစ္စမဆိုပူးပေါင်းဆောင်ရွက်ချက်ဟာအောင်မြင်ခြင်းရဲ့အခြေခံလို့ဆိုပါတယ်။တိတိပဲနိုင်ငံရေးနဲ့ကတိကျတိကျလို့ဆက်နေလေးရှိနေတယ်။လုံးမဲ့ဆိုလို့ရှိရင်အခြေမီးသင့်ရှိကြတယ်အမှန်တရားကိုပြောတော့နိုင်ငံရေးဘက်ကတော့အမြဲတမ်းသူဆန္ဒဆိုရမယ်သိနေပြီလေနော်ဒီဘက်ကတော့ခိတ်ခေါ်တဲ့အချိန်မှာပြောပါတယ်နော်ဒါတဲ့တိုင်းပဲနော်ဒီမေးပါလေသူ့လိုမျိုးဒါနဲ့ပတ်လို့ပြေဆုံးမှုဘယ်လိုသဘောရပါလဲဒီကိစ္စတွေမဟုတ်ပါဘူးကံကိစ္စတွေပြေဆုံးမှုရှိနိုင်မှုရှိအောင်ဆောင်ရွက်နေတာအောင်ဒီရဲ့အခြေအနေ2015နိုင်ငံရေးမြင်ကွင်းဘယ်လိုပုံစံရှိမယ်ဆိုတာသူ့စိတ်ထဲမှာရှိနေပြီမယ်လေဒီချိန်မှာထုတ်ပြောအောင်မှာမဟုတ်သေးဘူးလို့လွှတ်တော်ဥက္ကဋ္ဌကပြောဆိုလိုက်ပြီးဖွဲ့စည်းပုံပြင်ဆင်ရေးဒီမိုကရေစီလူ့ခွင့်ရေးစံနှုန်းတွေနဲ့လောဘတကြီးလို့ရင်အမားဖြစ်နိုင်သလိုမပြင်းမဲထားတာကလည်းမှန်မှန်ဘူးလို့ဆိုပါတယ်မျိုးစောင်းဥပဒေကိုတင်လာမယ်ဆိုရင်လွှတ်တော်အနေနဲ့လက်ခံဆွေးနွေးသွားမှာဖြစ်ပြီးနိုင်ငံနဲ့နိုင်ငံသားအကျိုးစီးပွားအတွက်ဖြစ်တယ်ဆိုရင်ဒီဥပဒေတွေအတိဖြစ်မယ်လို့ဆိုပါတယ်ဒီနေ့မြန်မာနိုင်ငံမှာအခက်အခဲတွေအကျက်တွေဖြစ်ပေါ်နေချင်းဒီဥရီတွေကသက်ဆိုင်နေတင်လာမယ်ဆိုလို့ရှိရင်မျိုးတော့ဆိုသေးမယ်ဆိုနေပြီးတဲ့ခါမှာဒီရွက်ချက်ကဥတည်ကြပါတယ်နိုင်ငံနဲ့နိုင်ငံသားအကျိုးစီးပွားမျိုးသားအကျိုးစီးပွားကိုဖြစ်စေတာဖြစ်အောင်ပဲသူ့တော်တဲ့မှာဆွေးနွေးရဒီမိုကရေစီနိုင်ငံမှာမီဒီယာပိုလိုအပ်တာကြောင့်မီဒီယာတွေအနေနဲ့ကိုယ့်ကျင့်ဝတ်သိက္ခာနဲ့လှုပ်ရှားရှိတာကိုရဲရဲဝုံဝုံလှုပ်ဖို့နဲ့တတိမရှိရင်မီဒီယာမလုံနဲ့လို့သတင်းစာရှင်းလင်းပွဲအပြီးမှာသတင်းထောက်တွေကိုပြောဆိုခဲ့ပါတယ်